ဟယ်လိုအားလုံးမင်္ဂလာပါရှင်ဒီနေ့မအိရရတော့ခောက်ဆဲတုတ်သားမယ်ပေါ့เนาะဒါတော့ခောက်ဆဲတုတ်သားပို့အတွက်အရင်သင်အကုန်လုံးပြင်ဆင်ထားပြီပြဖြစ်ပါတယ်ရှင်ဒါတော့တအိမ်လုံးစားအတွက်ပေါ့เนาะအမေជីជីအတွက်ရောအိမ်ကအကိုကြီးအမကြီးအတွက်ရောမင်းဆက်စားထမင်းញ៉န်းစားကိုခောက်ဆဲတုတ်သုတ်စားကြမှာဖြစ်ပါတယ်ရှင်ဒါလေးကအစ်ဆုံးတို့ပေါ့เนาะခောက်ဆဲတပွဲစားပေါ့တယောက်စားပြင်ပြมาဖြစ်ပါတယ်မိုင်းအောင်ဆိုရင်တော့အဲ့လောက်မကြောက်ဘူးပေါ့เนาะအများကြီးကုန်ပါတယ်ရှင်ကြည့်ခောက်ဆဲပြုတ်ပြီးဒါလေးကိုထည့်လိုက်မယ်ပေါ့เนาะ data တော့ချက်တုန်လေးထည့်ပါမယ်အတော့แทဆိုရင်တော့စစုံတော့တီးရတိုင်းမြဲချက်တုန်လေးလေးအရင်လက်ちょတယ်จุจุจุเนี่ยအရင်စားកောင်းမှာကွာတိလားဒါလေးကတော့ခေါက်ဆွဲရဲ့အသက်နည်းနည်းမြင်းထည့်လိုက်မှာဖြစ်ပါတယ်နောက်တစ်ခုခေါက်ဆွဲအသက်ကတော့မကြီးအောင်တော့ကြာညူလေးပေါ့เนาะကြာညူပါမှာပဲခေါက်ဆွဲကိုစိုက်တယ်ခေါက်ဆွဲတုတ်တဲ့ခါဘာတိုင်းမှာလဲမကြီးအောင်တော့ကြာညူလေးဒီလိုမျိုးလေးထည့်တယ်ပေါ့เนาะအခုမကြီးအောင်လို့တုတ်စားမှာကတော့ အာဗမာချက်နေပေါ့เนาะချက်သားချက်နေချက်သားချက်နေတုပ်တဲ့ခောက်ဆွဲတုပ်ဖြစ်ပါတယ်။ဒါလေးကတော့ငရုတ်ဆီချက်ပေါ့เนาะငရုတ်ဆီချက်ကလေးဆက်ဆက်လေးစားမှာဖြစ်တဲ့အတော့ငရုတ်ဆီချက်ကလေးထည့်လိုက်တာဖြစ်ပါတယ်ရှင်။ဒါလေးကတော့ငံပြာရည်ပေါ့เนาะဒါကတော့တပွဲစာတင့်တင့်အောင်အကုန်ထည့်မယ်ပေါ့ရှင်။ Okay ဒါပြီပြဆိုရင်တော့အမေရောင်တို့ကဗားထည့်မလဲဆိုတော့ချက်သားဝင်ပေါ့เนาะဒါဗမာချက်ကလေးဝင်အမေရောင်ကခောက်ဆွဲနဲ့တုပ်စားလို့ရအောင်ပေါ့เนาะ อ๊ะอเนียะအောင်เปลี่ยนပြီးတော့ချက်ထားတာဖြစ်ပါတယ်កောက်쇠ဦးអាយីលី ਨੇ ប៉ុเนาะអាយីលីញ៉ាំញ៉ាំ ਨੇ អ្នេញ៉ាំញ៉ាំលីយ៉ាអောင်ပြောင်းပြီးတော့បើមកចက်ក្លីហូចချက်ထားတာဖြစ်ပါတယ်ដល់တော့សោណាអ ማ ីអောင်បើកទៅលို့ប៉ុเนาะអ ማ រូគេတော့ថាចက်តាច័ន្ទ ਨੇ តុកសាដែរហ่าប៉ុเนาะសោណាក៏តំមាយាទីដសេចថេလိုက်ដែរប៉ុเนาะអេងអបិញយ៉ាតំមាយាទីលੱលសេះសេះក្លីដសេចថេလိုက်បានដែរရှင်ដល់លីយកတော့បិយាចលីថេដែរប៉ុเนาะអេងយ៉ាតាតាស្រូវយិនတော့បិយាចល ਨੇ បីសាដែរទ เนียนไหลมาဖြစ်ပါတယ်ရှင်။ခေဒါလေးပါပဲရှင်။ဒါဆိုရင်တော့ပြန်ပြီးမြည်းကြည်စាမလို့ဘောเนาะ။တင့်သွားပြီးဘောเนาะ။အရင်စားလို့ကောင်းတယ်။ခေါက်ဆွဲတုပ်လေးရပြီဘောเนาะ။မိုင်အောင်တို့အညာမာမိုင်အောင်တို့တုပ်တယ်။ဒါလေးကတော့ခေါက်ဆွဲတုပ်လေးပါရှင်။စားကြကြပါဘူးရှင်။အရင်ကောင်းပါရှင်။